ဟုတ်ကဲ့ quarantine center တွေမှာကတော့ဒါအားလုံးလည်းကြားနေကြမှာပါတချို့လည်းအဆင်မပြေကြဘူးပေါ့နော်အဆင်ပြေရဲ့လူတွေလည်းရှိတယ်နိုင်ငံတော်အစိုးရကလည်းတက်နေတယ်လို့လုပ်ပေးတာပဲခင်ဗျအဲ့တော့နိုင်ငံတော်အစိုးရကလုပ်ပေးတယ်လို့အာဒီ quarantine ကမှာရှိနေတဲ့ volunteer တွေပရဟိတမောင်နှမတွေအလူရှင်တွေအားလုံးကတော့အားလုံးကတော်တော်လုပ်ပေးနေကြတာပဲပေါ့နော်ဒါပေမဲ့အဲ့ထဲမှာလူအချက်တော့ရှိမှာပဲခင်ဗျ perfect ကတော့ဖြစ်မှာမဟုတ်ဘူးအဲ့တော့ဒီလူအချက်ကလေးတွေကိုတချို့ကတော့ဖြစ်ဆွတ်နားလည်ပြီးတယ်အမှန်တကယ်ကြုံရတဲ့လူတွေကပေါ့နော်တချို့တော့လည်းဟိုခက်ခဲလေးဖြစ်သွားတဲ့ခါကျတော့နားလည်မပြီးနိုင်တာလေးတွေရှိတယ်ဒါပေမဲ့ဟိုတဖြည်းဖြည်းနဲ့တော့သူတို့နားလည်သွားမှာပါတချို့တော့လည်းအဲ့လိုမဟုတ်ဘူးခင်ဗျကိုယ်တိုင်ကြုံရတာမဟုတ်ဘဲနဲ့တမင်တက်တက်ပေါ့နော်ဒီမကောင်းတဲ့ဘက်ကနေပြီးအငြင်းနဲ့မြင်နေတဲ့လူတွေရှိတယ်တချို့ဆိုလိုင်းပေါ်မှာအကောင့်တူတွေနဲ့ပြောနေကြတယ်ဟိုတကယ်ကြုံရတဲ့လူမဟုတ်ဘူးပေါ့နော်ဟောသူတို့မကြုံရပဲနဲ့အလိုပြောနေကြချင်းဟိုဘယ်လိုပြောမလဲဟိုမကောင်းမြင်တဲ့လူကအနေနဲ့မကောင်းမြင်နေပါပဲခင်ဗျအဲ့တော့ဟို positive thinking နဲ့မကြည့်ပဲနဲ့ negative thinking နဲ့ကြည့်မယ်ဆိုရင်တော့အရာရာအကုန်လုံးကအပြစ်တွေကြီးပဲမြင်ပါပဲခင်ဗျဘာဖြစ်လို့လဲဆိုရင်ဒီဒီဝဒမျက်စိနဲ့ကြည့်မယ်ဆိုရင်တော့ဖျားအောင်အပြစ်မလုပ်ဘူးလေအဲ့တော့ကျွန်တော်တို့ဆိုတာဘာမှမဟုတ်တဲ့လူတွေဟုတ်အဲ့တော့ကျွန်တော်တို့တွေလုံနေကြတယ်ဒီအားလုံးပရိုက်တာလူငယ်တွေလုံနေကြတယ်ဒီနိုင်ငံအစိုးရလုံနေရဆိုတာကpositive thinking နဲ့ကြည့်မယ်ဆိုရင်တော့အရန်ကြီးအဆင်ပြေပါလေခင်ဗျာတခြားနိုင်ငံတွေနဲ့ရှင်းကြည့်ပါခင်ဗျာတော်တော်လေးကိုကောင်းပါလေလူအချက်ကရှိမှာပဲခင်ဗျာနေရာတိုင်းမှာတော့ပြည့်စုံနေဆိုတာမရှိဘူးပေါ့နော်အဲ့တော့အဲ့ဒါတွေကိုတကယ်တကယ်ကြုံတွေ့နေရလူတွေကတော့နားလည်ပါလေနားလည်ပါလေအဲ့တော့ဖြစ်နိုင်တော့တကယ်လို့များအခက်အခဲတွေဖြစ်ခဲ့မယ်ဆိုရင်တော့မှတိခံပေးပါခင်ဗျကျွန်တော်တို့တတ်နိုင်တဲ့တော့ဖြည့်ဆွမ်းပေးမယ်ဟိုစူးစမ်းကြတာပေါ့နော်အဲ့တော့ကျွန်တော်တို့အားလုံးပဲလုပ်နေလို့အဆင်မပြေဘူးအဲ့တော့ quarantine ပြည်သူတွေကလည်းကျွန်တော်တို့အတူတူပူးပေါင်းပြီးတော့ကူညီပေးမှရမှာအဲ့ခါကျတော့အားလုံးနားလည်မှုရှိရှိလေးနဲ့အဆင်ပြေပြေလေးဆက်လုပ်သွားရင်ကျွန်တော်တို့ဒီ covid ကိုတိုက်ထုတ်နိုင်မှာဒီအချိန်မှာတော့အခက်အခဲလေးရှိမှာအဲ့အခက်အခဲလေးတို့တိခံပေးပါခင်ဗျအဲ့အားလေးကိုကျွန်တော် request လုပ်ချင်ပါတယ်ခင်ဗျအမှန်တကယ် quarantine ဝင်ရတဲ့ပြည်သူတွေကိုလည်းကျွန်တော်ဒီနေရာကနေအားလုံးကိုစား request လုပ်ပေးရစီခင်ဗျ။ဘာကြောင့်လဲဆိုရင်ကျွန်တော်တို့နားလဲပါတယ်ခင်ဗျ။ကျွန်တော်တို့ဆိုတာကဒီအလုပ်ကြီးကိုကျွန်တော်လုပ်ချင်လို့လာလုပ်ကြတာ။ဟိုအပြောခံရမယ်ဆိုတာလည်းသိတယ်။ခက်ခဲမယ်ပြင်ပန်းမယ်ဆိုတာလည်းကျွန်တော်တို့သိတယ်။တိတိနဲ့လုပ်ကြတာပေါ့နော်။အကူတို့အမတို့ဒီကွန်တင်းဝင်ရတဲ့အကူတို့အမတို့မိသားစုတွေပြည်သူတွေကြတော့ဒီကွန်တင်းဝင်ကြလို့လာဝင်ကြတာမဟုတ်ဘူးခင်ဗျ။မဖြစ်မနေအခြေအနေတရားကြောင့်လာဝင်ရတာ။အဲ့တည်းကြောင့်မလို့စိတ်ပိုင်းဆိုင်ရာပေါ့ဖြည့်ဆည်းမှုတွေအများကြီးရှိနေမယ်ဆိုတော့ကျွန်တော်တို့နားလည်ပါတယ်အဲ့တော့တက်နေတဲ့လောက်ကျွန်တော်အားလုံးဖြည့်ဆည်းပေးပါမယ်ဒါပေမဲ့ကျွန်တော်ရဲ့လူအချက်လေးတော့တက်နေတဲ့လောက်ခဏလေးတီးခံပြီးတော့ဟိုနားလည်ပေးပါကျွန်တော်တို့တက်နိုင်ဆုံးကြိုးစားပါမယ်လို့အဲ့ဒါလေးကိုပြောချင်ပါတယ်ခင်ဗျဟိုအားလုံးပေါ့နော်မိသားစုစိတ်ဓာတ်လေးနဲ့အတူလုပ်သွားကြမယ်အဲဒီဟာလေးကိုကြိုဖြတ်သွားကြမယ်ဆိုရင်အဆင်ပြေမှာပါခင်ဗျအာအစိုးရပတ်မှုကိုကျွန်တော်ကသဘောကျတယ်ဗျကျွန်တော်ထင်မှားတဲ့အရာတွေအများကြီးတွေ့ရတယ်ဟာအများကြီးမကြည့်နဲ့ဗျအခုမှဥပမာပေါ့နော်ကျွန်တော်တို့ရဲ့ quarantine ခန့်မှာကြည့်လိုက်အဲတစ်ခေါက်ကို quarantine ခန့်တစ်ခုကိုအာလူ300ပဲထားလူ300ကိုကျွန်တော်တို့ပစ္စည်းတွေသူတို့ရဲ့ပစ္စည်းတွေရဲ့ဈေးတွေကခန့်တစ်ခုကို3,000ဝန်းကျင်ရှိရခင်ဗျနောက်တစ်ခုက subsidy နှစ်ကြိမ်စစ်ပြီးရတာတစ်ယောက်ကိုတစ်ခေါက်စစ်2သိန်းနှစ်ကြိမ်စစ်တော့တစ်ယောက်ကို4သိန်းအဲ့တော့စဉ်းစားကြည့်လိုက်ဗျာလူ300ဆို3,100ဘယ်နိုင်ငံအဲ့လောက်လုပ်ပြီးမလဲကိုဘကူဆိုရင်ဘလူးစစ်မလဲဟုတ်တယ်မလားအဲ့တော့ဒီဟာနဲ့ပတ်သက်ပြီးတော့လူအချက်တော့ရှိမယ်ဒါပေမဲ့စိုးရရဲ့အခုလုံနေရတော့ကျွန်တော်ကြည်နှက်တယ်ဟိုကျွန်တော်တို့ဟိုဘယ်လိုပုံလဲအားမရတဲ့အပိုင်းလေးတော့ရှိတာပေါ့ခင်ဗျာဒါပေမဲ့ဟိုဒါရဖြည်းဖြည်းချင်းတော့အဆင်ပြေသွားမှာပါတကယ်တည်းကကျွန်တော်ပြောသလိုပေါ့အပြည့်အစုံတော့ဘယ်လုပ်ပေးနိုင်မလဲဒါကျွန်တော်တို့အနေနဲ့ပထမဆုံးကြုံလိုက်ရတဲ့အတွေ့အကြုံကြီးဖြစ်တဲ့အတွက်ကြောင့်မလို့စိုးရအနေနဲ့အခက်ခဲတော့ရှိမှာပဲဇမားရေးဝန်ကြီးဌာနနေလည်းအခက်ခဲရှိမှာပဲသူဌာနလိုက်အခက်ခဲတွေကအားလုံးရှိနေကြပါပဲလူအချက်တွေကရှိနေတယ်ဒါပေမဲ့ကျွန်တော်ဂျင်းနေတယ်